ကိုယ်နှလုံးသားရဲ့မိအိမ်နဲ့ခဏလေးပါခဏလေးပဲဆိုတဲ့ချစ်ရဲ့အစိုးပြတဲ့အခါကိုယ်နှလုံးသားကနားမလဲအချစ်စီတယ်လို့အကြ